လာပါရှင်ရန်ကုန်ခေတ်တရဲ့မနက်ခင်းတရဲຫນွေကိုတင်ဆက်ပေးပါမယ်ရှင်။မိုးမြန်ထုံးတဲ့ဆွထထတို့ကိုစိတ်ကောင်စီဖွဲ့ဝင်ဖြစ်ကနေထုပ်ပယ်လိုက်ပြီးဒူးဝန်ကြီးညွတ်အောင်ပါရာဒူးကလည်းဖြုတ်ချခံရပါတယ်။ဒီပန်းပြွနယ်တွင်စစ်တပ်စစ်ကြောဝင်ရောက်လာတဲ့အတွက်ဂျင်းစာဆက်လျော်ရာကတောင်းနဲ့ချီတဲ့ပြည်သူတွေဟာညအချိန်ထွက်ပြေးနေကြတဲ့တဲ့င်းပါဝင်နောက်ဆုံးရတဲ့င်းတွေကိုတင်ဆက်ပေးပါမယ်ရှင်။ အကူပသမားဆောင်တင်ဆက်ပေးနေတဲ့ဒီဘက်ကတော့အကျန်းဖက်စစ်ကောင်စီကဒုတိယဗိုလ်ချုပ်ကြီးမုံမြင့်ထွန်းနဲ့ဒုတိယဗိုလ်ချုပ်ကြီးစိုးထွတ်တို့ကိုစစ်ကောင်စီအဖွဲ့ဝင်အဖြစ်ကနေထုတ်ပယ်လိုက်ပြီးစိုးထွတ်ကိုအစိုးရအဖွဲ့ဝင်ကြီးဂျာတို့ကနေအနားပေးလိုက်တယ်လို့မနေ့ကစစ်ကောင်စီကတရားဝင်သတင်းထုတ်ပြန်လိုက်ပါတယ်။စစ်ကောင်စီရဲ့ထုတ်ပြန်ချက်တွေထဲမှာစစ်ကောင်စီကိုပြန်လဲဖွဲ့စည်းចောင်းညင်ညာခဲ့တယ်လို့ စကောင်စီရဲ့အဖွဲ့ဝင်ထိတ်တန်းဗိုလ်ချုပ်တို့ဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့ဒုတိယဗိုလ်ချုပ်ကြီးစိုးထွတ်တို့မပဝင်တော့ပဲအခုလိုဖြုတ်ပယ်ထရတာကိုတွေ့ရတာလည်းဖြစ်ပါတယ်။ဒါအပြင်ပြည်ထောင်ဝန်ကြီးအဖြစ်ကလည်းအစိုးရအဖွဲ့ရုံးဝန်ကြီးဌာနဌာနခန့်အပ်ထားတယ်။ဒုတိယဗိုလ်ချုပ်ကြီးစိုးထွတ်ကိုရာထူးကနေအနားပေးလိုက်ပြီးစစ်ဗက်မူလရာထတာဝန်တွေကိုပြန်လည်ထမ်းဆောင်စေတယ်လို့လည်းကြေညာထားပါတယ်။ ဒါအပြင်ဒေါ်လာငွေစည်းကမ်းမှုလက်ပေးလက်ယူမှုတွေနဲ့အရေးယူခံထားရတယ်။စစ်ကောင်စီရဲ့စီဝါရည်နဲ့ကုတ္တန်ရောင်းဝယ်ဒုဝန်ကြီးညွန့်အောင်ကိုလည်းယာရုကနဲ့အနာပေးလိုက်တယ်လို့သိရှိရပါတယ်။စစ်ကောင်စီကယာရု့အပြောင်းလဲတွေလုပ်ရမှာလဲစစ်ကောင်စီရဲ့ရွှေကောက်ပွဲအဖွဲ့ဝင်ဘရန်ရှောင်းကိုလည်းအဖွဲ့ဝင်ဖြစ်ကနဲ့အနာပေးလိုက်တယ်လို့စီဝါရည်နဲ့ကုတ္တန်ရောင်းဝယ်ဝန်ကြီးအောင်းနိုင်ဦးကိုအစိုးရအဖွဲ့ဝင်ကြီးတစ်ဖြစ်၎င်း ထုံးကိုစီဝကူတန်းဝွန်ကြီးစ်အဖြစ်၎င်းခန့်အပ်လိုက်တယ်လို့လည်းသိရှိရပါပါတယ်။ဒုဝန်ကြီးတွေအဖြစ်မင်းမင်းကိုစီဝကူတန်းဒုဝန်ကြီးအဖြစ်၎င်း၊လွေဦးကိုနိုင်ငံခြားရေးဒုဝန်ကြီးအဖြစ်၎င်းခန့်အပ်လိုက်တယ်လို့ကြညာချက်တွေအသီးသီးထုတ်ပြန်ထားပါရဲ့ရှင်။စက္ကန့်တည်းတဲ့တပုတ်ကိုတင်ဆက်ပေးကြပါမယ်။စက္ကန့်တိုင်းဒီပေမြုပ်နယ်တွင်အကြမ်းဖက်စစ်တပ်စစ်ကြောဝင်ရောက်လာတာကြောင့် ကျေးရဆက်လေးရွာကတောင်းနဲ့ခြေတဲ့ပြည်သူတွေဟာညအချိန်ထွက်ပြေးနေကြတယ်လို့ရေဟုပ်ခြေပြုတ် People Defense Committee ပြန်ချ ਾਇ တာဝန်ခံထုခန့်စောအမေသားကပြပြပါပါတယ်စတေမာလ25ရက်နေ့ညပိုင်းအချိန်ကဒီဘဲမြွေနယ်တွေအစံပဲစစ်ကြောဝင်ရောက်လာတဲ့အတွက်ကြောင့်ပြည်သူတွေဟာဘေးလွရာကိုထွက်ပြေးနေကြရတာလည်းဖြစ်ပါတယ်အဲ့ဒီအစံပဲစစ်တပ်ဟာစစ်ကြောထိုးရာလမ်းတစ်လျှောက်ကကြေးရတွေကိုလက်လက်ကြီးလက်လက်ငယ်နဲ့ပိတ်ခတ်နေတယ်လို့လည်းပြန်ချ ਾਇ တာဝန်ခံထုခန့်စောအမေသားကပြပြပါပါတယ် လတ်ရှိမှာဒီပဲမျိုးနယ်တွေကလက်ရက်ကုန်းရွာညောင်ကြီးကုန်းရွာမဲအိုးရွာမုခတဲရွာအောင်ချန်းသာရွာညောင်လာရွာဝဲကြီးရွာတည့်ရတော်ရွာကံကုန်းရွာနဘဲလာရွာချောင်းပေါရွာလက်ဆဲရွာတပြေသာရွာနဲ့ကုန်းကြီးရွာတို့ကပြည်သူတွေဟာထွက်ပြေးတင်းရှောင်နေကြတာဖြစ်တယ်လို့လည်းသိရှိရပါတယ်။မနေ့ကညပိုင်းကတော့အကျမ်းဖတ်စစ်တောင်းကဒီပဲမျိုးနယ်လက်ရက်ကုန်းရွာအထွင်မှာရောက်ရှိနေတာဖြစ်ပြီးအင်းအား330ခန့်ပေါဝင်တယ်လို့လည်းသိရှိရပါတယ်ရှင်။ အခုဒီကံမှာတော့ရန်ကုန်မြို့အင်းစင်ထောင်အတွင်းထောင်တန်း28ရက်ချက်မှာခံထားရတဲ့နိုင်ငံရေးအကျဉ်းသားကိုမင်းဟိန်းခန့်ဟာစေကူတာခွင့်မရပဲနှလုံးရောဂါနဲ့အသေဆုံးသွားတယ်လို့ဒီမိုကရက်တစ်လူငယ်ကောင်စီတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါဗါတယ်အသက်22နှစ်အရွယ်ရှိတဲ့ကိုမင်းဟိန်းခန့်ဟာအချိန်မီစေကူတာခွင့်မရတာကြောင့်နှလုံးရောဂါနဲ့စက်တင်ဘာလ24ရက်နေ့မှာသေဆုံးခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်ကိုမင်းဟိန်းခန့်ဟာ ပရိုဂရမ်နဲ့၄၄လမ်းမှာရှိတဲ့တိုက်ခန်းတစ်ခုကိုအကြက်ပဲစစ်ကောင်စီကဝင်းရောက်စီးနှင်းစဉ်တွင်တိုက်ပေါ်ကနေခုံချသွားတဲ့လူငယ်၅အမှုနဲ့ဆက်ဆက်ပြီးဖမ်းဆီးခံရတာဖြစ်ကအကြက်ပဲစစ်တပ်ကထောင်တန်း၂၈နှစ်ကိုချမှတ်ခံထားရလဲဖြစ်ပါတယ်။အင်းစိန်ကျင်းထောင်တွင်ထောင်ဝန်စာတွေကန့်တတ်လိုက်တာကြောင့် လူအပ်တဲ့စေဝါတွေကို twinning မရဘဲရောဂါအခန့်ရှိသူတွေအသက်သေဆုံးရတာရှိတယ်လို့ဒီမိုကရက်တေလူငယ်ကောင်စီဘက်ကတည်င်းထုတ်ပြန်ထားပါရယ်စစ်ကောင်စီကအကျဉ်းသားအခွင့်အရေးတွေကိုချုပ်ပေါက်နေမှုကိုနိုင်ငံတကာအနေနဲ့ဝိုင်းဝန်းဆန့်ကျင်ပြေဖို့ ਨੇ နိုင်ငံရဲ့အကျဉ်းသားတွေကိုမေ့မထားရံလိုအပ်တယ်လို့လည်းဆိုပါရယ်လက်ရှိအချိန်မှာအကျဉ်းထောင်တွေနိုင်ငံရဲ့အကျဉ်းသားတွေရဲ့စေကူတာခွင့်နဲ့ပတ်သက်ပြီးအထူးစိုးရိမ်နေရတယ်လို့လည်းဒီမိုကရက်တေလူငယ်ကောင်စီကထုတ်ပြန်ထားပါရယ်ရှင် ချင်းပြင်းရတဲ့ဒီဘုတ်ကိုတင်ဆက်ပေးချင်ပါတယ်။ချင်းပြင်းနဲ့မတူ비မျိုးနဲ့လိုင်လင်း비မျိုးမှာတိုက်ပွဲဖြစ်ပွားနေတဲ့အတွက်မျိုးရဲကိုဝင်ရောက်ချင်းမပြူကြဖို့အတွက်ဗရာလန်းကာကွယ်ဖွဲ့ MDF ကတာဝန်ရှိသူတို့ကရန်ကုန်ခစ်တဲ့မီဒီယာကိုပြောပြပါရတယ်။စတီမလာ25ရက်နေ့မနေ့9နိုင်ကနေညပိုင်းတိဗရာလန်းကာကွယ်ဖွဲ့ MDF နဲ့အကျန်းဖဲစစ်ကောင်စီတို့ဈာမ ไต้หวันဖြစ် بوا နေတာလည်းဖြစ်ပါတယ်။ဒါကြောင့်မိဘပြည်သူတွေအနေနဲ့လိုင်းလင်းပြည်မြို့အတွေးကိုဝန်းရောက်ချင်းလုံးဝမပြုတ်လောက်ကြဘောအတွက်သတိပေးထားတာဖြစ်တယ်လို့လဲဆိုပါတယ်။ပြည်သူတွေအနေနဲ့စည်ရေးသတိရှိကြမရလန့်កါကွယ်ဖွဲ့ MTD ကနောက်ထပ်ထုတ်ပြန်မှုမပြုတ်လောက်မီအချိန်ဒီအခုထုတ်ပြန်ချက်ကိုလိုင်းနာဆောင်ရပေးကြဘောအတွက်အလေးအနက်သတိပေးမိတာရက်ခံထားပါလေရှင်။ အခုနောက်ဆုံးတင်ဆက်ပေးကျင်တဲ့ဒီဘက်ကတော့သက္ကိုင်းတိုင်းဒဇယ်မြို့ကစစ်တပ်စခန်းတွေကိုပြည်သူကာကွယ်တပ်ဖွဲ့ဝင်တွေဟာတိုက်ခိုက်ပြတဲ့နောက်မှာအကြမ်းဖက်စစ်ကောင်စီတပ်ဟာမြို့ကိုအင်အားသုံးပြီးဆုတ်လိုက်ကအရသာပြည်သူ30ဦးထက်မနည်းကိုပစ်ခတ်ဖမ်းဆီးခဲ့တယ်လို့ဒေသခံတွေကပြောပြပါ ware အင်အား280ခန့်ရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်ဟာစစ်တင်မာလာ24ရဲလေးကနေဆက်တင်ပြီးဒဇယ်မြို့ပေါ်မှာ300ခွဲပြီးတက်ဆွဲထားက သို့သော်ပြည်သူတွေကိုနှစ်ရက်ဆက်တိုက်လိုက်လံပိတ်ခတ်ဖမ်းဆီးနေတာဖြစ်တဲ့အတွက်မြို့ကန်ပြည်သူတွေဟာပုန်းရှောင်နေကြတယ်လို့ဒေသခံပြည်သူတို့ကပြောပြပါပါတယ်။စတင်မလာ၂၂ရက်နေ့မှပြည်ရက်တွေတက်သိတဲ့ရွှေထောင်းမင်းစီဆိုင်တဲ့အချမ်းအနီးအရတွေမှာပါပြောင်းလဲတဆွဲထားပြီးတပြုံလုံးကိုလှည့်လည်ပြီးတနတ်တွေရှောက်ပစ်နေတယ်လို့လည်းသိရှိရပါပါ အဲဒီစစ်ကောင်စီစစ်ကြောင်ဟာဒဇယ်မျိုးကိုဝင်ရောက်တတ်မဆွဲမီစတင်မလာ၂3ရက်နေ့မှာဒဇယ်မျိုးအနည်းမှာရှိတယ်။ရွှေတကြည်ရွာကိုဝင်ရောက်ပိတ်ခတ်တဲ့အတွက်အသက်68နှစ်အရွယ်ရှိတဲ့ဦးပြာဆိုသူဟာတေဆုံးသွားခဲ့ရပြီးအသက်48နှစ်အရွယ်ရှိတဲ့အမျိုးသမီးတဦးလည်းချောင်းမှာကြေတိမှန်တရားရှိခဲ့လို့သိရှိရပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခစ်တရဲ့မနက်ခင်းတင်းတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်ကျွန်မများပါ။